ဒီနေ့တော့ sub reset relay အကြောင်းလေးကျွန်တော်ဆွေးနွေးကြမှာပေါ့နော် sub reset relay အကြောင်းလေးအဲ့တော့ relay တွေရဲ့ဘေးမှာကျွန်တော်တို့က drawing လေးတွေရှိအောင်နော်ဒီမှာ drawing လေးရှိတယ်ဒီကောင်ကမမြင်အောင်ဖြစ်နေတယ်သူကဒီကောင်ကိုကျွန်တော်တို့က sub reset relay လို့ခေါ်တယ်နောက်တစ်မျိုးသူ latching relay လို့ခေါ်တယ်နော် latching relay လို့ခေါ်တယ်အဲ့တော့သူက coin နှစ်ခုရှိတယ် coin နှစ် coin ရှိတယ် set coin ရယ် reset coin ရယ် coin နှစ်ခုရှိတယ်နော် set ရယ် reset ရယ်အဲ့နှစ်ခုအဲ့ဒီ relay ကတော့ comment နှစ်ခုနဲ့လုပ်တယ်နော်ဥပမာဆို start comment ပေါ့ဒီ set ဆိုတဲ့ coin ကို start လို့ခေါ်တဲ့ power တစ်ချက်ပေးလိုက်လို့ရှိရင်ဒီ relay က on သွားမယ်နော် on သွားမယ် on တဲ့အခြေအနေမှာရှိမယ် power ကိုပြတ်တောက်သွားရင်လည်းဒီကဆက်ပြီးတော့သူက latching လုပ်ထားမယ်ဒီကောင်ရှိနေတဲ့ on အနေထားကိုသူကလက်ဆက်ပြီးတော့ hold ထားမယ်ပေါ့နော် reset power မပေးမချင်းဒီကောင်ကဆက်ပြီးတော့ hold ထားမှာเนาะအဲ့တော့ဒီမှာ drawing မမြင်ရဘူးကျွန်တော်ဒါ wiring ဆင်ပြထားတာသူ့ရဲ့ relay ရဲ့အလုံးလုံးပုံပေါ့เนาะဒါကျွန်တော်ဘာလုပ်တာလဲဆိုတော့ဒါက reset coin ဒီကောင် set coin เนาะ set coin အဲ့တော့ဒီကောင် power တစ်ခုချင်းဒီ power နှစ်ခုကျွေးရမယ်အဲ့တော့ဒီ relay လုံးလို့ဖို့အတွက်ကျွန်တော်က set coin ကို power ကျွေးမယ်ဒီ relay လေးကို power ကျွန်တော်အလုံးမလုံးစေခြင်းကျွန်တော် reset ကို power ကျွေးရမယ်သူက power နှစ်ခုကျွေးပေးရမယ်เนาะအဲ့တော့ဒီမှာမီးလုံးလေးလဲကျွန်တော်ဆင်ထားတယ်အဲ့ဒီမှာ drawing ကကျွန်တော်မမြင်ရတော့ကျွန်တော်ဒီမှာဆွဲပြထားတယ်เนาะ drawing ကျွန်တော်ဒီမှာဆွဲပြထားတယ်အဲ့တော့ဒီ relay မှာကျွန်တော်ဒီမှာကြည့်လိုက်မယ်ဆိုဒါဘေးမှာကြည့်ရင်သူက drawing လေးရှိရပေါ့เนาะအဲ့တော့73ရယ်14ရယ်ကဒါ set coin 9ရယ်12ရယ်က reset coin 10ရယ်1ရယ်ကဒါ NC 10ရယ်5ရယ် NO 17ရယ်4ရယ်ကဒါ NC 17ရယ်8ရယ် NO အဲ့တော့ဒီ relay က on သွားတဲ့အချိန်မှာဒီ10နဲ့5နဲ့အထိသွားမယ်17နဲ့8နဲ့အထိသွားမယ်ပေါ့နော်ဒါဒီ7နဲ့9နဲ့ဒါ reset coin အဲ့တော့ coin နှစ်ခုအဲ့တော့ set ကို power ပေးမယ်ဆိုရင်ဒီ relay လေးအလုပ်လုပ်မယ် reset ကို power ကျွေးမယ်ဆိုဒီ relay လေးအလုပ်လုပ်တာရက်သွားမယ်ပေါ့နော်အဲ့ကျွန်တော်ဒီမှာဘယ်လိုစဉ်းစားလဲဆိုတော့ဒါဒီအောက်က wiring diagram ဒီလိုစဉ်းစားတယ်အဲ့တော့site ဒီပေါ့ဒါ power ပေးမဲ့ switch တစ်ခုပေါ့နော်ဒါ set switch လို့ပေးထားတယ် reset switch နှစ်ခုတက်ထားတယ်အဲ့တော့ဒီဥစ္စာကျတော့17ရ8เนาะ17ရ8 NO ကနေကျွန်တော် light ကိုဖွင့်မယ်ပေါ့နော်အဲ့တော့ဒီလို relay လေးအကြောင်းကိုကျွန်တော်ဆက်ပြီးကြည့်ကြတာပေါ့နော်အဲ့တော့ဒီ relay ကထူးခြားတာကကျွန်တော်တို့က set ဆိုတဲ့ relay ကိုကျွန်တော်တို့က power ဒီကောင်လေးကိုကျွန်တော်ခလုတ်ကလေးနှိပ်တာနဲ့ဒီ relay လေးက energize ဖြစ်မယ်ပြန်လှုပ်ပေးရင်လည်းဒီကောင်ဆက်ပြီးတော့ energize ဖြစ်နေမယ်ဒီ reset ကိုမနှိပ်မချင်းပေါ့နော် reset ကဒီ power မပေးမချင်းဒီကောင်ဆက်လက်ပြီးတော့ on နေမယ်နော်အဲ့လိုပုံစံမျိုးရှိတယ်နော်ကျွန်တော်စမ်းပြပေးမယ်နော်ဒီ drawing လေးနဲ့အဲ့တော့ကျွန်တော်ဒီကမီးလေးဖွင့်လိုက်မယ်နော်မီးဖွင့်လိုက်မယ်ဆိုရင်ဒီကောင်ကကျွန်တော်တို့ကဒါ set ရဲ့ဥစ္စာပေါ့နော်ဒါ set အဲ့တော့ကျွန်တော် set ကို power ကျွေးလိုက်မယ်မီးလင်းနေပြီနော် power ကျွေးလိုက်ရင် set coin ကို power ကျွေးလိုက်ရင်မီးလင်းနေတယ်မီးလင်းနေနော်မီးလင်းနေအဲ့ဒီ power ကိုကျွန်တော်ပြန်ဖြတ်လိုက်မယ်ဒီ relay ကဆက်ပြီးကတ်နေတယ်မီးကလင်းနေတော့မယ်ဘယ်ချိန်ထိလဲဆိုတော့ reset coin ကို power မပေးမချင်း reset coin ကိုကျွန်တော် power တစ်ချက်ပေးလိုက်မယ်ပိတ်သွားပြီနော်ပြန်ပြီးတော့ကျွန်တော်ပြန်ပိတ်လိုက်မယ်ဒီကောင်အဲ့တော့ကျွန်တော်ပြန်ပြမယ်နော်အဲ့တော့ဒီကောင်ကိုကျွန်တော်တစ်ချက် on မယ်ဒီမှာ on နေတယ်ပေါ့နော်ဒီကောင်set coin အလုပ်လုပ်တယ်ဒီ relay လေးအလုပ်လုပ်တယ်ကျွန်တော် power ဖြတ်လိုက်မယ်ဆက်ပြီးတော့အလုပ်လုပ်တယ်ဆက်ပြီးကတ်နေမယ်အဲ့တော့ဒီကောင်ဒီမှာ power မရှိတော့ဘူး relay မှာ power မရှိတော့ဘူးဒါပေမဲ့ဒီ relay မှာရှိတဲ့ point တွေကဆက်ပြီးတော့ holding လုပ်ထားတယ် latching လုပ်ထားတယ်နော် latching လုပ်ထားတဲ့ power မလိုဘူးအဲ့တော့ဒီကောင်ကိုပိတ်ချင်ရင်ကျွန်တော်တို့က reset ကို power ပေးရတယ်နော်နှစ်ခုလုံးကိုပြန်လို့ပေးလို့မရဘူးနှစ်ခုလုံးကိုပြန်လို့ပေးရင်အဲ့ relay က on နေမယ် on နေပြီးတော့ဒီကောင်ကိုပြောမယ်ဆိုရင်တော့မီးကလင်းလိုက်မလင်းလိုက်အဲ့လိုပုံစံမျိုး flick ဖြစ်နေမှာပေါ့နော်ဒါလေးပါအဲ့တော့ဒီ relay နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ relay တွေသုံးရတဲ့ရည်ရွယ်ချက်တွေရှိတယ်เนาะကျွန်တော်တို့ဒီ relay တွေကိုအများအားဖြင့်ကျွန်တော်ပုံမှန်တွေ့လဲဆို fire alarm signal တွေမှာတို့ပြီးရင်ကျွန်တော်တို့ AHU တွေမှာ fire alarm trigger ဖြစ်ရင် AHU ရက်တဲ့ခါမျိုးမှာ fire alarm activate ဖြစ်တဲ့ခါမျိုးမှာသူ fire alarm signal လေးတစ်ချက်ရတာနဲ့သူက latch လုပ်ပေးတဲ့အခြေအနေမျိုးတွေမှာသုံးတယ်ပြီးနောက်တစ်ခုက chiller plant တွေမှာ
IPMS တွေ PSC တွေအဲ့လိုမျိုးရေးထားတဲ့ function တွေကတခါကျရင် breakdown ဖြစ်တယ်ဗျာနော်။ဘာဖြစ်လို့ဆို system တစ်ခုကြောင်းတာတို့ error တက်တာတို့ဆိုရင်ကျွန်တော်တို့ရဲ့ chiller plant တွေပါလေဗျ။ down တာတွေပါဖြစ်နိုင်တယ်။အဲ့အတွက်သူကဘာဖြစ်လဲဆို physically ပေါ့ကျွန်တော်တို့က dry contact လေးတွေကိုကျွန်တော်တို့ကရှိတဲ့နေရာ on နေတယ်ဆိုရင် on တဲ့ state မှာဟိုးထားမယ်။ off တယ်ဆိုရင် off တဲ့အခြေအနေမှာကျွန်တော်တို့ကဟိုးထားတဲ့ဖို့အတွက်ကိုကျွန်တော်တို့ကဒီ relay တွေကို physically သုံးရတာဖြစ်တယ်เนาะ physically သုံးပေးရတာဖြစ်တယ်ကျွန်တော်တို့မှန်တယ် system ကတော့ကျွန်တော်တို့ဒီကောင်တောက်ချောက် power ပေးထားတာမှန်တယ်ဒါပေမဲ့ continuous power ဆိုတော့ power ဆိုတာတစ်ခါကျရင်ကျွန်တော်တို့ကပေးထားတဲ့ power တွေဆိုတာပြတ်တောက်သွားတတ်တယ်ပြတ်တောက်သွားတဲ့အခါမှာကျွန်တော်တို့လက်ရှိ run နေတဲ့ system တွေကိုအဖက်မဖြစ်စေဖို့အတွက်ကျွန်တော်တို့ဒီ relay ကိုသုံးရတာဖြစ်တယ်ဒီ relay ကကျွန်တော်တို့ကရောက်တဲ့နေရာမှာ power ကို pass signal လို့ခေါ်တယ် pass ဆိုတာက millisecond အတွင်းမှာကျွန်တော်တို့on လိုက်တဲ့အခြေအနေ off လိုက်တဲ့အခြေအနေပေါ့နော်အဲ့ဒီအခြေအနေလေးတွင်းမှာကိုသူအလုပ်လုပ်တယ် power ကိုဇက်တိုက်ပေးကြမလို့ power ကိုဖြတ်ခနဲ့ပေးလိုက်မယ်ပြန်ပိတ်သွားဒီကောင်ကသူ့ရဲ့ရှိနေတဲ့အနေအထားမှာသူကဆက်ပြီးတော့အလုပ်လုပ်နေမယ်နော်အဲ့ပုံစံမျိုးအဲ့ဒါကိုကျွန်တော်တို့ဘယ်လိုမျိုးမြင်လို့ရလဲဆိုတော့PSC ဒီမှာလဲကျွန်တော်တို့သုံးတယ် PSC မှာလဲကျွန်တော်တို့ကဘယ်လိုရေးလဲဆိုတော့ဥပမာထားပါတော့ဗျာ PSC ဒီမှာဆိုရင်ထားပါဒါကျွန်တော်တို့က signal တစ်ခုလာမဲ့ကောင်ပြီးဒီမှာ set ဆိုတဲ့ဟာလေးပေါ့နော်ဒါ PSC မှာရေးတယ်ပဲထားပါတော့ကျွန်တော် set function ရေးတယ်ဆိုရင်ကျွန်တော်ကဒီကနေပြီးတော့ဒီဟာလေး signal လေးတစ်ခုပေးလိုက်တယ် set ဆိုတဲ့ဟာလေးနဲ့လောက်ထားပြီးတော့ဒီ signal လေးကဒီ NO ကနေပြီးတော့ကျွန်တော်တို့ close ဖြစ်သွားတဲ့အချိန်ကနေပြီးတော့ open ပြန်ဖြစ်သွားလဲ power ပြန်ပြတ်သွားလဲဒီ set ကသူအလုပ်လုပ်နေမယ်ဆက်ပြီးတော့ဒီကောင်ကို power ပေးထားမယ်အဲ့ဒီ function ကိုကျွန်တော်တို့ကဒီ set ကိုကျွန်တော်တို့ကကျွန်တော်နောက်ထပ် signal တစ်ခုနဲ့ကျွန်တော် reset ဆိုတဲ့ function ပြန်ရေးပြရတယ်เนาะဒါ PSC ဒီမှာရေးတဲ့အားပေါ့เนาะအဲတော့ set reset ပေါ့ဗျာเนาะအဲ့ပုံစံမျိုးတွေကျွန်တော်ရှိတယ်အဲ့လိုပုံစံမျိုးရေးပြတာရှိတယ်เนาะအဲ့လိုရေးရရှိရင်တချို့ PSC တွေမှာကျွန်တော်တို့ကဟိုမှာ cement တို့ပါလို့ဆိုရင်ကျွန်တော်တို့ကဒီလိုမျိုးပေါ့သူက block နဲ့လာတယ်เนาะသူက block နဲ့အဲ့မှာ SR flip flop တို့ပါပေါ့เนาะ SR ဆိုလို့ရှိရင်ဒါ set reset ပေါ့เนาะ set reset flip flop function ပေါ့เนาะအဲ့ဒီမှာသူကဘာလုပ်လဲဆိုတော့ set ရယ် reset ရယ်အဲ့တော့ set အတွက်သူက signal တစ်ခုလာမယ် reset အတွက် signal တစ်ခုလာမယ်เนาะအဲ့ချိန်မှာကျွန်တော် output တစ်ခုထွက်မှာပေါ့ဗျာเนาะဒါ output တစ်ခုပေါ့ဒါ PSC မှာဒါပါဒါ motor တလကောင်တစ်ခုပေါ့เนาะဒါ coin ပေါ့အဲ့တော့ဒီကောင်ကဒီမှာဒါ switch တစ်ခုပေါ့ဗျာ switch 1 switch 2ပေါ့เนาะဒါ switch နှစ်ခုပေါ့အဲ့ဒီဥစ္စာပေါ်မှာမူတည်ပြီးတော့သူကဒါ SR flip flop ဆိုလို့ရှိရင်ဒါ set reset ပေါ့နော်အဲ့တော့ပထမဆုံးဒီ switch 1လေး activate ဖြစ်ရင် set ဆိုတဲ့ဒီ output ကိုထုတ်ပေးမယ် reset ကိုနှိပ်လိုက်ရင် output off သွားမယ်ဒါအဲ့လိုပုံစံမျိုးရေးကြတယ်အဲ့လိုပုံစံမျိုးရေးတာရှိတယ်ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်တို့တပြိုင်တည်းပေးမယ်ဆိုရင်เนาะတပြိုင်တည်းဒီ signal နှစ်ခုပေးရင်ဒီကောင်ကိုကျွန်တော်ဗာဖြစ်မယ်ဆိုတော့ set ကိုဦးစားပေးတယ်အဲ့ဒီကောင်ကိုကျွန်တော် set dominant လို့ခေါ်တယ်เนาะ dominant ဆိုတာကဒီကို in dominant okay set dominant လို့ခေါ်တယ် set dominant ဆိုတာဘာပြောရလဲဆိုတော့ set ကိုဦးစားပေးတယ်ပေါ့เนาะ set ကိုဦးစားပေးတဲ့ကောင်ရှိတယ်နောက်တစ်မျိုးလည်းရေးကြတယ်ဒီလိုမျိုးပုံစံမျိုးလည်းရေးကြတယ်เนาะအဲ့လိုမျိုးလိုရေးကြလို့ဆိုတော့ RS ပေါ့ RS flip flop ဆိုရင်တစ်ခုက R နောက်တစ်ခုက S အဲ့တော့ဒီအနေထားမှာဆိုရင်ပုံမှန်သူ့ရဲ့ priority ကဒါ reset ကိုဦးစားပေးတယ်เนาะ reset အဲ့တော့ဒီပင်လာမယ် reset ဖြစ်နေမယ်ဒီပင်လာလို့ချင်းဒါ reset ကိုသူက on မှာเนาะအဲ့ပုံစံမျိုးဒါ reset အခြေအနေကနေပြီးတော့ဒါ on မှာ off တဲ့အခြေအနေကိုသူကဦးစားပေးတယ်အဲ့တော့ power နှစ်ခုပြိုင်ပေးမယ်ဆိုရင်ဒီ signal နှစ်ခုပြိုင်ပေးမယ်ဆိုရင်ဒီကောင် reset ကိုဦးစားပေးတဲ့အတွက်ဒီကောင် reset dominant လို့ခေါ်တယ်reset dominant ပေါ့เนาะဒါ PSC တွေပေါ့နောက်တစ်မျိုးကျွန်တော်တို့က PSC မှာ PSC တွေကိုလေ့လာတဲ့အခါမှာကျွန်တော်တို့เนาะဘာတွေ့လဲဆိုတော့ကျွန်တော်နောက်တစ်ခုပြောပြချင်တာ signal တွေမှာเนาะကျွန်တော်တို့က on တာရှိတယ်ပြီးရင် off တာရှိတယ်เนาะ on ဖို့အတွက်အခြေအနေတစ်ခု off ဖို့အတွက်အခြေအနေတစ်ခုဥပမာဆိုဗျာဒီ on နဲ့ဆိုတော့1ပေါ့ဗျာ off နဲ့ဆိုတာ0ပေါ့1နဲ့0ပြောင်းဖို့အတွက်အဲ့ဒီအချိန် period တစ်ခုလည်းရှိတယ်ဥပမာဆိုရင်ကျွန်တော်တို့ကဘယ်လိုသွားမလဲဆိုဥပမာဆို off နေတဲ့အနေအထားတစ်ခုပေါ့ဒါ off နေတဲ့0 line ပေါ့အဲ့ဒီအချိန်မှာကျွန်တော်တို့က on လိုက်မယ်1ဖြစ်သွားတယ်ဒီမှာ1စပြီးဖြစ်သွားတယ်နော်1တောက်လျှောက်ဖြစ်သွားတယ်0နဲ့ကနေပြီးတော့1ဖြစ်ဖို့အတွက်ဒီကနေပြီးတော့ဒီအခြေအနေလေးကူးပြောင်းသွားတဲ့အခြေအနေလေးကိုကျွန်တော်တို့ကအဲ့ဒီအခြေအနေရှိတယ် switching ဆိုတဲ့အားရှိတယ် on သွားတဲ့အချိန်0ကနေ1ဖြစ်သွားတဲ့အချိန်ပေါ့အဲ့ဒီကောင်ဘာလို့ခေါ်လဲဆိုတော့
positive age လို့ခေါ်တယ်နော် positive age ဒါမှမဟုတ်ရင် rising age လို့ခေါ်တယ်နော် rising age လို့လည်းခေါ်တယ်အေးအဲ့လိုမျိုးပေါ့ဖြစ်နေတဲ့ဟာပေါ့ထားပါတော့ဒါ0ကနေပြီးတော့1ဖြစ်သွားတယ်1ဒီ1တောက်လျှောက်သွားတော့ပြန်ဖြစ်သွားတာ1ကနေပြီးတော့0ပြန်ဖြစ်သွားတဲ့အခြေအနေကြတော့ဒါဒီအခြေအနေနဲ့ဒီအခြေအနေနှစ်ခုကမတူဘူးဒါကိုကျတော့ negative age လို့ခေါ်တယ် falling age လို့လည်းခေါ်တယ်အဲ့တော့1ကနေ0ဖြစ်သွားတဲ့အခြေအနေဒီကောင်ကျတော့0ကနေ1ဖြစ်သွားတဲ့အခြေအနေအဲ့တော့ဒီကောင် positive age လို့ခေါ်တယ်အဲ့တော့ဒီ relay တွေကဒီလိုအခြေအနေလေးတစ်ခု pass signal ပေါ့ဒီ pass လေးတစ်ခုပေါ့ဒီကနေဖတ်ခနဲ့ဆို0ကနေ1ဖြစ်သွားတဲ့ millisecond နဲ့မှာပြောင်းလဲသွားတဲ့ power လောက်ရတာနဲ့ဟိုဒီ on အခြေအနေထိတော့မလို့သူကဒီ relay ကဆက်ပြီးတော့ energize ဖြစ်နိုင်တယ်ပြောချင်တာနော်အဲ့တော့ PLC တွေမှာအဲ့ positive age တို့ negative age တို့ဟာအရင်တိကျတဲ့အခြေအနေမျိုးစားတွေမှာကျွန်တော်တို့အဲ့လိုမျိုးသုံးတယ်သူကဘယ်လိုသုံးလဲဆိုတော့ဒီလိုပုံစံမျိုးလေးတွေသင်္ကေတလေးရှိတယ်ဒါ positive age negative age ဆိုရင်ဒီလိုပုံစံရှိတယ်တချို့ PLC တွေမှာပီလို့ရေးတယ်တချို့ PLC မှာဒီလိုပုံစံမျိုးလေးတွေရေးတယ်เนาะအဲ့ဒါ positive age ရဲ့ပုံစံလေးတွေပေါ့အဲ့တော့ဒီကောင် positive age နဲ့ရေးခြင်းလဲဆိုဒီလိုပုံစံမျိုးလေးရေးလို့ရတယ်ဒါ positive age ပြီးသွားလို့ရှင်ဒါ set ဖြစ်မယ်နောက် negative age ဆိုလို့ရှင်ကျွန်တော်တို့ကဒါ reset ပေါ့ဗျာနော်ဒါဆိုလို့ရင်ဒါဒီနောက်နှစ်ခုကကျွန်တော်ပထမဆုံးဟာ positive age 0ကနေ1ဖြစ်သွားတဲ့ on သွားတဲ့အခြေအနေကနေပြီးတော့ set လုပ်ထားပြီးတော့0ကနေ1ကနေ0ဖြစ်သွားတဲ့အခြေအနေကျရင် reset ဖြစ်ပါဆိုတဲ့အခြေအနေမျိုးတွေကိုကြာရင်လည်းကျွန်တော်တို့ကဒါဒီလိုပုံစံမျိုးလေးနဲ့လည်းရေးလို့ရတယ်နော်အဲ့ပုံစံမျိုးလေးရေးလို့ရတယ်ဒါရိုးဆွေအစားပေါ့နော် positive age negative age နဲ့အရင်တိကျတဲ့အခါမျိုးတွေမှာလည်းကျွန်တော်တို့သုံးပေးလို့ရတယ်နော်အဲ့လိုပုံစံမျိုးပါအဲ့တော့ဒီပုံမှန်ဒီ set reset relay စာ election relay စာပုံမှန် relay တွေကိုလည်းအစားထိုးသုံးလို့မရဘူးလားဆိုရပါတယ်เนาะအစားထိုးသုံးလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ပုံမှန် relay တွေကျတော့ကျွန်တော်တို့ကဘာဖြစ်လို့လဲဆိုတော့ power ကိုတောက်လျှောက်ပေးထားဖို့လိုတယ်เนาะ power တောက်လျှောက်ပေးထားဖို့လိုတယ်အဲ့တော့ electrical fault တစ်ခုကြောင့် mechanical fault တစ်ခုကြောင့်ဆိုလို့ရှိရင်ဒီ relay လေး breakdown ဖြစ်တာနဲ့ system မှာ affect ဖြစ်မယ်ပေါ့เนาะအဲ့ဒါကြောင့်မို့ကျွန်တော်တို့ကဒီ Russian relay အသုံးပြုဖို့ recommend ပေးတယ်ပေါ့เนาะအဲ့ဒါကြောင့်မို့လဲကျွန်တော်တို့ဒီ relay ကိုအသုံးပြုကြရတာလည်းဖြစ်ပါတယ်เนาะဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပုံမှန် relay တွေဆိုတာ power ကိုဇက်တိုက်ပေးဖို့လိုတယ်เนาะ power off သွားတာနဲ့ကျွန်တော်တို့ကဒီ system မှာ down သွားတယ်ပေါ့เนาะဒီကောင်ကျတော့ကျွန်တော်တို့ကသူ့ကိုပေးထားတဲ့ system က down သွားလဲသူကဒီချီလာတို့ပန့်တို့ဘာလို့ဆိုတာကျွန်တော်တို့က dry contact ပဲလိုတယ်เนาะ NO ကနေ NC ဖြစ်သွားလို့ရှိရင်ချီလာတွေဆိုလဲနေမှာပဲအဲ့တော့ဒီကောင်က NO ကနေ NC တစ်ချက်ချင်းပြီးသွားတာနဲ့သူကရှိနေတဲ့เนาะ state ကိုသူက hold ထားတဲ့အစွမ်းရည်တတိရှိတယ်เนาะဒီကောင်က